ာကြားပြီးသားတယ်ဘယ်လိုပြောမလဲစစ်ကံကံနဲ့လူစိုးကောင်လေးလို့အဲ့ဒါကိုတင်တော်ဝေဆန်းတဲ့အလားမို့မြန်ဝန်ွေအောင်မှာကြာရှုံးတာလူကျက်ကိုကြိုက်တယ်ဆိုတာချင်းချက်အမတို့မှမရှိဘူးကွာဥမာအမကိုသားကြီးကိုကြိုက်ခဲ့တယ်တွေးကိုကြိုက်တွေးမှလုံးလုံးနေကိုကြိုက်တာနောက်မှမှဒီကောင်လေးမှလုံးလုံးကြိုက်တယ်အမအဲ့လိုကိုစိတ်ထဲမှာတော့ဟဲ့ငါရဲ့ပူဆန်စင်မြန်ပေါ်လာတာလို့အမဘိုက်ထဲမှာသူ့ကိုကြိုက်တယ်အောင်မေးအောင်လည်းပြောလို့ဟောစားပဲစားတယ်တကယ်လေတကယ်မှစားပဲစားတယ်ไลลีก็ดีนี่ตรุเยใส่ใส่พ่นแม้เลยป่ะดาลีก็มัสสู่ผิดเลยสอนตัดขึ้นมาใช่ป่ะเออตรุดีไลลีอ่ะตรุเราไอ้ไปลงได้ด้วยตรุก็ไปขึ้นมาเออตู่มอเรลผิดลาพี่รอไจ้แค่อ่ะกูเออกูไจ้ลงไจ้ได้จ้าวเราไม่เอาลงไม่อยากอ่ะโอเคใช่อ่ะมาไม่จ้าวใช่ครับအပြော်ပါအဲသူ့ကိုချိန်တယ်ယောက်ျားပြီးသားတာပေါ့အရင်အင်တာဗျူးမှလည်းဖြေဘူးတယ်နော်သူယောက်ျားပြီးသားတယ်ဘယ်လိုပြောစစ်ကံကံနဲ့လူစိုးကောင်လေးလို့ပဲအဲ့ဒါကိုချိန်တာအကြည့်ဦးမှာတဲ့သူ့စကားတွေကပြောရရင်တော့ဟိုအစားအကြောင်းတွေပါဖြစ်နေမှာဆိုလို့ပြောတော့ပါအဲ့ဒါတော့အမသူ့ရဲ့ပြိဿပါဟုတ်ကဲ့ပါကျေးဇူးပါအမသာပြီးသေးတာပြီးရဲ့ကွာကျွန်တော်လည်းမစုံဘူးကွာကျွန်တော်ဗီဒီယိုအတူလေးတက်တက်လာပါဘောနော်ဘာသာဗီဒီယိုတက်တက်လာဆိုတော့အာရဝန်တန်နဲ့အိမ်သားတွေကအထချော်လဲဘိုးတိုင်းနဲ့ခေါင်းနဲ့စောင့်ပင်းဟောကြည်လာပြန်တော့လေဒီသားလေးကစော့စရာရှာလို့မီးချင်းနဲ့စော့တဲ့အိမ်လုံးပြကြငါလဲအခုအိမ်ဘောဘဝရအော်တတော်ကောင်းနေမှာဘောဝအိမ်မှာစားပြီးရောဒီမှာရွှေရဲပေါ့ကျွန်တော်ကတော့မတ်မီမတ်မီအဲ့လိုပဲမတ်မီနေအောင်လဲရသွားတာပေါ့ဟုတ်လားရောမလားအဲ့တော့ဟိုဘာပေါ့မဆူပြောရဲတူတကလုံးလေးပေါ့နော်အဲတကလုံးလေးကြီးကကျိုးရလေးပြုတ်တယ်လေပြောတဲ့ပုံစံလေးကဗီဒီယိုရှော့ဗီဒီယိုလေးတွေမှာအဲ့လိုမျိုးပြောတာသူပြောဆိုခဏတာအဲ့လိုမျိုးကြီးလိုက်လို့ရှိရင်ဩခဏတော့ကြီးလိုက်မိတာပေါ့နော်အဲ့လိုမျိုးပေါ့တစ်ခါပြောအသက်တရက်ပူရှင်ရှိဒီတိုင်းကြိုက်တာဘလို့နေနေကြိုက်တယ်ကြိုက်လို့ကိုကြိုက်တာအခုရဲ့ဘယ်စိတ်ပိုင်းကိုကြိုက်တာအကောင်လုံးပဲအခုပဲရမှာမရဘူးအကောင်လုံးကြိုက်တာဟိုလူကျက်ကိုကြိုက်တယ်ဆိုတာချင်းချက်အမတို့မှမရှိဘူးကွာဥမာအမကိုသားကြီးကိုကြိုက်ခဲ့တယ်တွေးကိုကြိုက်တွေးမှလုံးလုံးနေကိုကြိုက်တာတွေးမှလုံးငိုနေလဲကြိုက်နေသူအချစ်ကားရင်းမှလည်းကြိုက်တယ်ဥမာအခုမြင်မြတ်ပါလုံးလုံးကြိုက်တယ်ဒီနောက်ဘက်မှာဒီကောင်လေးပါလုံးလုံးကြိုက်တယ်အမအဲ့လိုစိတ်ထဲမှာတော့ဟဲ့ငါရဲ့ပူဆန်စင်မြန်ပေါ်လာလားပေါ့လို့ဆီရောဟာဒီမှာမနီစတာရောဒီမှာဟုတ်ကဲ့မလို့ပါနေတာကိုမောင်လေးဟိုပါပါဒါသူ့အမတို့ကြာတော့လည်းအလောက်မဟုတ်ပါဘူးဒါပေမဲ့စိတ်ကရောရင်တာပေါ့ကြီးဟဲ့ရှိပါအောင်သူမြတ်ပြီးတော့ဝဲဝဲလိုက်ပါခုရမောင်လေးကဝဲပေးမယ်တဲ့မကြိုက်တာရွေးဆိုတာရွေးနေပါမဘိုက်ထဲမှာစုပြစ်တယ်ဟာအကောင်းမေးတော့လည်းပြောပါဦးဟုတ်စားပဲစားတယ်တကယ်လေတကယ်မှစားပဲစားတယ်အမ်ရှိပါသူတို့ဝယ်ရှိရှိတော့ဝယ်စုလိုက်သေးတယ်ပြန်ရောင်းလိုက်ပါဟုတ်ပါဘူးအဲ့လိုမျိုးဟောတော့လိုရဲ့လိုရဲ့တူတော့တော့ဒီပေါ့မရှိတော့လဲမန်းစာပေါ့ရှိတော့လဲတစားပေါ့အဲ့အဲ့လိုမျိုးပေါ့ဝယ်တော့ဝယ်ပေးဘူးလေဒီပြန်ပေးပါမတရားနေတော့ဝယ်ပေးဘူးလေကျွန်တော်ကတော့ကျတော့အဲ့လိုမျိုးရတော့အဲ့မကြောက်ဘူးကျတော့ကျွန်တော်ကတော့အဲ့လိုမစုဘူးအဲ့ဒါလေးဆိုလဲတိတ်ပြီးတော့ jewelry တိတ်မစုပြတ်တာလည်းပါတယ်ဟုတ်နော်ကိုချစ်တဲ့ကင်တဲ့တူတွေကပေးနေတာပါကိုကိုရောမကြောက်ဘူးဘူးတော့မင်းတို့ညီမလေးတို့ရောဝေးကြည့်ပါဦးအမှန်နဲ့ရောင်းမအောင်ပါဘူးနော်